ဒီဘုကျုံအရင်ကဘုကျုံတုံးတုံးတို့လောက်ကျန်တက်ဖြတ်မှုဖြစ်စင်တဲ့ပတ်သက်လို့ရှိရင်ပါဝင်ပတ်သက်တဲ့သူကနောက်ွယ်နဲ့ပတ်စံပေးလိုက်တဲ့သူကတတ်မဲ့လူတွေကိုပတ်စံပေးလိုက်တဲ့သူကပြီးခဲ့တဲ့ကာလကမှပြန်ပြီးတော့ခံဝင်နဲ့ပြန်လှုပ်ပေးထားတဲ့အကယ်ဒမီဒီလူးနဲ့အကယ်ဒမီအိမ်တို့ကကျော်စင်တို့ဇနီးမောင်နန်းလို့ဆိုပြီးသတင်းထွက်နေတယ်။သူတို့ပါတယ်သူတို့ကနေပြီးတော့ရ
ဒီကြီးရဲကုန်းတောင်ထွက်လာကြမဝိုင်းကွန်ဖန့်လုပ်တယ်ဒါပေမဲ့သက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတွေကလုံးဝနိုကွန်မန့်လုပ်ထားတယ်ဒီပြစ်ခတ်သွားတဲ့လူတွေကလုံခြံသွားတဲ့လူကဟိုနှစ်ယောက်ထက်မကောက်ဘူးရှိနိုင်တယ်ယူဆရယ်လာလို့ပြောတာအဲ့တော့အဲ့တရားကိုမိပြီလို့သိရတယ်တရားကိုမိပြီလို့သိရတယ်မိတဲ့တရားကိုစစ်ဆေးနေတယ်လို့လည်းကျွန်တော်ပြန်ပြီးအဲ့ဒါအဲ့လောက်ကြီးကျွန်တော
ตัวตัดเมนูนี่ว่าท่านเสรีปีเลยลูกสุดท้ายเนี่ยจะรู้ว่าจ้าเลยแล้วปีนู้นเนี่ยเราจะต้องนี่เดี๋ยวผมปัดแต่ตลาดสุดเลยไม่กงกูจะรู้ว่ามีดีอะไรจะพอตัวไว้ทั่วลาทั่วปลายอะไรอย่างนี้ที่อยู่จูซายอะไรพวกนี้แล้วที่อยู่อะไรแล้วไม่ที่มาอยู่กี่เดือนแต่เสียงพอดีกูเนาะภาษาเป็นยังไงนอกบ้านเนี่ยจะมานอกบ้านเนี่ยจะมานอกบ้านละจะมานอกบูบีบีเป็นแล้วเสียงจะมาทั่วมาแล้วรู้ก็ไม่ได้ดูตัวกูรู้ว่าที่มาอยู่ดี
မပေးဘူးကျွန်တော်ဆိုရင်မပေးဘူးကိုပြည်တွင်းတဲ့အင်တော်ကျော်သေးလေးမပေးဘူးလို့ကျွန်တော်ကမြင်တယ်ကျွန်တော်မြင်တာနော်ခုထိကျွန်တော်မြင်နေသေးတာသို့တော့အခြားရှုတော်မှာတော့တို့ဒီရှေ့တုန်းကစီရန်လုံချောင်းမှုကမ်ပိန်းလုပ်ပြီးတော့စီရန်လုံချပါထွက်ကြပါကိုဒီဆိုအစိုးရကိုကြောက်အောင်စီရန်ထွက်ကြပါလုံချပါဆိုလက်တိလက်မောင်းတန်းလုပ်ခဲ့တာတို့ဖြစ်နေတယ်ဖြစ်နေတော့ဟိုယုံရလဲခက်တယ်မယုံရလဲခက်တယ်ယုံရခက်ခက်ပေါ့ဗျာယုံရခက်တယ်မယုံရခက်တယ်အဲ့တော့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့ခင်ဗျားတို့ကိုကောင်းနေတာကိုစဉ်းစားတော့တကယ်လို့ဖြစ်နေခဲ့တယ်ဆိုရင်တော့ရှင်မောပြရပဲမြန်မာနိုင်ငံတော့ရှိရဲ့အမှုပညာရှင်တွေဟာအမှုပညာရှင်တွေဟာငါကငါနဲ့အခုလက်ရှိရှိနေတဲ့အမှုပညာရှင်တွေမှာရုပ်ရှင်မင်းသားသေုပ်ဆောင်ရုပ်ရှင်သေုပ်ဆောင် line တွေကလူကအယောက်ထောင်ကဏ္ဍနီးပါးရှိတယ်ထောင်ကဏ္ဍနီးပါးတွေကခင်ဗျားအယောက်900လောက်ပါအယောက်900လောက်ပါတိုင်းပြည်ပေါ်မှာစေတနာမှန်နဲ့တကယ်ချစ်ပါသလားဆိုတော့မိကုံကျွန်တော်မေးကြည့်ချင်တယ်အယောက်900လောက်ပါပြီးတော့သူများတပါးသောသူရဲ့အသက်ကိုတတ်ဖြတ်ဖို့ပျော်မွေ့နေတဲ့သူဖြစ်နေသလားဆိုတော့လည်းကျွန်တော်မေးကြည့်ချင်တယ်ပြီးရင်ကိုချင်းစာစိတ်ရှိတဲ့သူတွေဟုတ်သလားဆိုတော့လည်းမေးကြည့်ချင်တယ်ဘာကြောင့်လဲဆိုတော့ဒီတိုင်းပြည်ရဲ့တကယ်ဖြစ်တည်မှုနဲ့တွားနေနေတာနဲ့အခြားသောတပါးသောသူကိုမလိုအပ်ရင်တတ်เสียရဖို့သူများတပါးသောသူကိုတတ်ဖို့တော့ပတ်စံပေးပြီးခိုင်းရောက်တဲ့အထိသို့မဟုတ်သူများတပါးသောသူဒုက္ခရောက်အောင်ကိုကတွန်းအားပေးတဲ့အထိလုံနိုင်တဲ့နှလုံးသားမျိုးရှိနေပြီဆိုရင်အမှုပြချင်းမလုပ်သင့်တော့တော်လိုင်းကမှတော်လို့တယ်ချင်းချင်းလေးတော်လိုင်းကမှလုပ်တယ်အဲ့လိုမျိုးပဲနဲ့ဥပညာရှင်လုံးမယ်ဆိုရင်ဥပညာရှင်ကျွန်တော်တို့ပြည်သူတွေကငငယ်ငယ်ပြီးစိတ်ပေါ်ဆိုတာကလေးတွေဘွားတွေကဥပညာရှင်ကိုကျွန်တော်စံပြနေထားတာဗျာကျွန်တော်ကစံပြနေထားတာအဲ့တော့ဥပညာရှင်သည်သူ့ရဲ့တပ်ဆွမ်းတဲ့ဥပညာနဲ့အများပြည်သူလူထုအလုံးကျွေးပြူတယ်ဝန်ဆောင်မှုပူတယ် entertainment ပဲရှိတယ် entertainment edutainment မရှိတယ် politician ဆိုတာမရှိဘူး politician ဆိုပြီးတော့politainment လို့မရှိဘူး edutainment လို့မယ် entertainment လို့မယ်ဥပညာရှင်ဆိုတာအဲ့လိုမလို့ပဲနဲ့ခင်ဗျာတဏ္ဍသမားရဲ့အောင်ဒီမိုသမားရဲ့အောင်ဝါရောင်ဆိုအဲ့ဒါနိုင်ငံရေးတွေလုပ်လိုက်ဥပညာရှင်ဆိုတဲ့ဘွားကနှုတ်ထွက်တရားဝင်လုပ်ထွက်ပြရမှာကိုကကျွန်တော်ဒီလူပြရှင်မလုပ်တော့ပါနှုတ်ထွက်ပြီးလုတ်ချလိုက်ရမှာအဲ့လိုမလုပ်ဘဲနဲ့ဆိုတော့ဒါတော်တော်ရက်ဆက်ရကြာအဲ့တော့ကျွန်တော်ကတော့ဖြစ်နိုင်လားမဖြစ်နိုင်လားမင်းတော်တော်ဟိုတွေးရဖြစ်နေစေပါသို့တော်တရင်ကတော့ထွက်နေပါတယ်ကျွန်တော်တော့တွေးရဖြစ်နေစေမယုံနိုင်လောက်အောင်ဖြစ်နေကျွန်တော်မယုံနိုင်လောက်အောင်ဖြစ်နေဆိုတော့ကြံနေခဲ့တဲ့ခုလက်ရှိငါးအင်္ဂါခါနဲ့ခံဝယ်လက်မှထိုးထားတဲ့ကျွန်တော်ဥပညာရှင်တွေကရောအချိန်မရွေးအကယ်၍သာဖြစ်ခဲ့ရင်ပေါ့နော်ကိုပြည်သူနဲ့အရောကျော်စင်းရတာအဲ့လိုလုပ်ခဲ့ရဆိုရင်အချိန်မရွေးကျန်တဲ့ဥပညာရှင်တွေအကုန်လုံးကလည်းအချိန်မရွေးနောက်ကျောကိုဓာတ်နှုတ်အစင်းသိရှိမယ်ဆိုတဲ့အဓိပ္ပာယ်တွားရောက်ပြီအဲ့တော့ရှိမှာတော့ခင်ဗျားဒီနာမည်ကျွန်တော်ထည့်ပြောပြီခင်ဗျား driver wine သိတယ်မလားအားလုံးသိတယ် driver wine ဟိုနောက်ဆုံးကာလမှာရွေးကောက်ပွဲကာလမှာတိုင်ကလေးမှာစစ်တပ်ကိုအားရပါဖဲ့ရတယ်အတကုံဖဲ့တာစစ်တပ်ကိုစုပ်ပြတ်တဲ့နောက်တကုတ်ချဘိုးတွေလူဖြောင်းဖဲ့တာစစ်တပ်ကပြည်ခံကျိုးတွေကိုတကုတ်ချဘိုးတွေရုပ်သုံးစားလို့မရဘူးလူဖြောင်းဖဲ့တာရုပ်ကံ video file နဲ့ဖဲ့ရတယ် video ရိုက်ဖဲ့တာအဲ့လိုဖဲ့တဲ့ပြင်ဖဲ့တယ်ပြီးလို့ရှိရင်ရွေးကောက်ပွဲ sorry ဒီ2021ဖြစ်တဲ့ချိန်မှာသူကဆန္ဒပြတယ်ဟေးဒါအူကလည်း3,000ချအေးဒီစစ်တပ်ကြီးပြုတ်သွားတာဘာဖြစ်တာဒီအကြီးကြီးပြောခဲ့တယ်နော် driver wineပြောပြမယ်ပြီးခဲ့တဲ့ဩဂုတ်ဇူလိုင်လတော့ဇူလိုင်လကုန်မှာအဲ့မတိုင်ခင်တည်းပါဗျာကြောက်ရင်ချိန်ချိန်ပဲခင်ဗျာပြန်ချိုင်းဝင်ကြီးကိုလက်အုပ်လေးချီပြီးတော့တွေ့ပြီးတော့မလုပ်လို့ဆိုတော့မြစ်တာရဲ့ခံပြီးတော့ပြန်ချိုင်းဝင်ကြီးရှိမှ project သွားတောင်းနေတယ်စဉ်းစားကြည့်နော် driver wine ကျွန်တော်မျက်လုံးကြီးနဲ့တက်အကြည့်နေတာ driver wine ပြီးရင် तू ကအလင်းရောင်လို့ဖွေးဖွေးလို့တခါလဲခေါ်သွားတယ်ခေါက်ခေါက်ခေါ်သွားတယ်ဝင်ကြီးကိုသွားပြီးမြစ်တာရဲ့ခံလို့ဟောဖြစ်လို့တရားပြလို့ခင်ဝန်ဝါတို့ခေါ်သွားတယ်ခေါ်ရတယ်ခေါ်သွားပြီးတော့ဝင်ကြီးကအော်အေးလူကြီးတွေကခွန့်လို့တယ်အော်အေး
นี่ก้าวมันจะมาก้าวสุดแล้วมีเรื่องเบี้ยวบีโร่ก้าวมันลงไปเลยกูยืนไม่ได้เลยแต่เมื่อก้าวยาวเจ้าเอลูไปบาลูได้ทิ้งไหมก้าวยาวใช่ไหมวันนี้เรื่องเชี่ยมาเตรียมอยู่ก้าวยาวเจ้าบาลูเลยก้าวยาวเจ้าบาลูได้เลยสุดก้าวยาวเจ้าไม่รู้มันจะยังไงก้าวยาวจุดจับทำไมมันดิสกุยมันอ่าเขมรลาละเอลูลาละอะไรไอ้บอยวันนี้ดูดีรู้ดีมั้ยเชี่ยมาดีลูน่าดีลูยังลูกละเอลูเดียดูดีเขมรบาลูไม่เลยตีลูละจนรู้ว่าสามปีอาท้าจีน่ะ
လေးစားအားကြတဲ့အချင်းနဲ့အားကြတဲ့အချင်းနဲ့ပြီးတော့ယုံကြည်တဲ့အချင်းနဲ့ကြည့်ချင်တာဒါပေမဲ့တို့ကိုယ်တိုင်ကမျက်နာကဘလောင်းမလဲလို့ပြောမျက်နာနှစ်ဖက်သုံးဖက်မကဘလောင်းလဲလို့တော့ကျွန်တော်တို့ဘလောင်းလို့ပြီးတရားကိုယုံမှာတော့သူတို့တော်လိုင်းရင်ရက်တီမယ်ဆိုတော်လိုင်းအပြီးလို့ထောက်ခံတယ်ခြောက်အဲ့လိုမဟုတ်ဘူးတင်းကြီးကြီးကျတော့အေးအေးဆေးနေမှာဘူးမအောင်မနာဘူးဘူးမဘာမလုပ်ဘူးသွားယူအဘရီသွားဘောမမနဲ့နှစ်လမ်းနဲ့ရှိတယ်သူထမိုင်းလဲပြေးချုံတယ်ဘောလဲပြေးမာတယ်ဘောလဲပြေးမာတယ်ပြီးရင်တော်လိုင်းရဲ့လူလိုပါလို့အေးရနေသွားပြီးတော့မဲ Facebook မှာကောက်ကဲ့ပြီးတော့ဟို post တွေသွားတင်လို့တင်ဂူရီတွေလုံးလို့မဲဟို comment တွေမှာသွားပြီးတော့စကွေတင်မိုင်းပါနဲ့လုံးတာလုံးလို့လုံးအဲ့လိုလုံးတာအဲ့လိုလုံးကြတယ်ဆိုတော့ပြီးတော့လည်းကမှသွားပြီးတော့ဝင်ကြီးနေသွားပါအောင်သွားပြီးတော့ဝင်ကြီး project သွားတောင်းနေပြောချင်တာအစတည်းဘောမှမဖြစ်ဆိုဘောပဲပြီးမှလိုက်ထမိန်ချုံဆိုထမိန်နဲ့ပြီးချုံလိုက်လူပြားရှင်လူပြားရှင်လူပြားရှင်လုံးမဲ့ဆိုလူပြားလုံးကိုတက်တယ်ရဒါကြောင့်ကျွန်တော်တို့ဟိုလူပြားလောကမှာဆရာကိုကျွန်တော်တို့ဒီဟိုဘဘဦးကူမိုးကြီးပြောတဲ့စကားလိုပေါ့လူပြားရှင်တယောက်ဟာတဲ့အများပြည်သူရဲ့စံပြဖြစ်ရမယ်အများပြည်သူရဲ့အစိတ်တော့မဖြစ်အောင်စိတ်တော့ဖြစ်အောင်ပြီးရင်လူပြားရှင်နေတဲ့သူတပည့်တွေသူတင်တာနော်သူတပည့်တွေဘုရားကြီးဘာမှမပါဘူးထူးဆန်းတယ်ဘာလို့သူတွေသူတင်ပါဆိုအယောင်ကူမှာမဆွဲစီနေတဲ့အယောင်ကြီးဆွဲသွားတာနဲ့ချုပ်ဝခတ်သွားတယ်အယောင်ကိုမှမဆွဲပါစေနဲ့တဲ့။လူမြရှင်ကလူမြရှင်လို့ရက်တည်ပါတဲ့။အယောင်ကိုမှမဆွဲပါစေနဲ့တဲ့။အယောင်ဆွဲရင်ပြန်ချုပ်ရခက်ပါလေတဲ့။အစွဲတွေနဲ့လှုပ်လှုပ်တဲ့ခါကျရင်ချုပ်ရခက်ပြီးတော့နောက်ဆုံးမှအကျွတ်တန်းမောင်ဝင်နေပေါ်ရောက်သွားတယ်။ဒါကိုသူကပပဥမှုကြီးကပြောသွားဘူးပြောဘူးလေ။နော်။ဥမှုကြီးပြောဘူး။အဲ့ဒီစကားကိုကျွန်တော်ခုမျိုးလုံးနဲ့ပြန်မြင်အောင်လာတယ်။ဟာဒီလိုကြီးလားပေါ့။တကယ်ကြီးကျွန်တော်ကိုယ်တိုင်မျိုးလုံးနဲ့မြင်ခဲ့တာ။ဟာအဲ့လိုကြီး။ဟော။ဟာအဲ့လိုကြီးပဲ။ဟော။တကယ်။အဲ့ဒါဟိုဗာလဲဆိုတော့ဘာလို့သွားစဉ်းစားမိသွားလဲဆိုတော့သူတို့တွေကပဲအဲ့လိုလူမျိုးတွေကပဲခင်ဗျာပရေသိဖြစ်သွားတယ်အဲ့ဒီလိုလူမျိုးတွေကပဲဟိုကြည်ရသည်ဖြစ်ကုန်တယ်အဲ့လိုလူမျိုးတွေကပဲခင်ဗျာနှစ်ဖက်ခွာစားပြီးတော့လှိနှံနှစ်ဖက်နှင်းပြီးတော့ခင်ဗျာအမေကောင်းရင်အမေအဖေကောင်းရင်အဖေကျွန်တော်ဟိုဗာလဲအမေကမဟုတ်မပြီးတော့လို့ဖဖေးစီပြစ်ကတ်တယ်ဆိုတော့အကွက်မျိုးတွေပေါ့ဗျာအမေစီကမဟုတ်မရနိုင်နေမှသိလို့ဖဖေးစီပြစ်ကတ်တယ်ဆိုတော့အကွက်မျိုးတွေခင်းသွားတယ်လို့ပြောလို့ရတယ်ဆိုတော့ကျွန်တော်ကြည့်ပြီးတော့အော်ဒီလိုကြီးပဲလို့ကျွန်တော်မြင်ခဲ့တာပြောတော့နော် Driver Wild လို့ပြောတာကတော့ကိုပြည်သူကိုအင်တော်ကျွန်တော်တို့ကျွန်တော်တက်ဟိုစိတ်ထဲမှာမထင်ဘူးယုံကိုမယုံနိုင်ဘူးဖြစ်နေသေးတယ်လို့ကျွန်တော်ပြောတာခုထိမယုံသေးဘူးပြောတာယုံနိုင်သေးဘူးဒီလိုလုံးလိုက်မယ်လို့လုံးဝမထင်ဘူးလို့ကျွန်တော်ခုထိပြောနေတော့မထင်ဘူးလုံးဝမထင်ဘူးတော့သို့တော့ဖြစ်နေခဲ့ရဆိုရင်တော့ကျွန်တော်တော့စိတ်မကောင်းဘူးစိတ်မကောင်းဘူးအခုဟိုဟာပဲလေအခုကျွန်တော်ဒရိုင်တာဝိုင်းဘောက်ထုတ်ပြောလဲဆိုတာဒီနေ့အဲ့ကြုံလို့အဲ့ဟာဆက်လို့ကျွန်တော်ထည့်ထားတာလာအောင်ပါကိုပြည်သူတို့ကကိုအင်တော်ကျွန်တော်ကိုအပြည်သူတွေမဲ့အင်တော်ကျွန်တော်ကဒီလိုလုတ်ခဲ့ရဆိုရင်ဒရိုင်တာဝိုင်းအုပ်စုလည်းမလုပ်ဘူးလို့ပြောနေအဲ့လိုပဲအချမ်းတော့အုပ်စုရှိသေးတယ်ထပ်ပြောလို့ရတယ်တော့နာမည်တက်ပြောလို့ရတယ်အဲ့တော့တော်တော်နည်းနည်းထိန်းလိုက်အောင်ဒါတော့ပြောတော့ကောင်းတယ်ဆိုတော့ဟာခင်ဗျာအဲ့ဟိုဟိုဘယ်လိုလဲနောက်ကြောမလုံနေဘွားလို့အဲ့လူတွေအဲ့လူကြီးတွေလို့ပြန်ခံစားရမှာသိရတယ်ဒီလိုဖြစ်နေတာပြဿနာကိုဒါကတိုင်းပြည်ရဲ့ဖြစ်နေတဲ့အရှိတရားပဲနော်ခုနဒရိုက်တာဝိုင်းသူ့တပည့်လေးတွေဖြစ်တဲ့ပြပြဟိုလည်းဖွေးဖွေးအလင်းရောင်ကံဝဲဝါအုပ်စုတွေကိုသွားခေါ်ပြီးဝင်းကြီးဝင်းကြီးကလေးရမောင်ကလေးရဖြည့်ကျွင်းစားမယ်အဲ့ဒရိုက်တာဝိုင်းမေးကြည့်ချင်တာဖြည့်ကျွင်းစားမလားကလေးအမှမဖြစ်နေနဲ့ရှောက်ဘူးပြောချင်တာလှုပ်ချင်ရင်နိုင်ငံရေးသမားလှုပ်မယ်ဆိုရင်နိုင်ငံရေးသမားအပြီးရန်နိုင်ငံလူမြားလှုပ်မယ်ဆိုလူမြားပဲလှုပ်အဲ့လိုမဟုတ်ဘူးခုနစစ်တပ်ကိုဘောမှမယ်ဆိုရင်မာသူဘာလုံးမှမသိဘူးအဲ့လိုလုပ်တာအဲ့တော့လူမြားရှင်ကကျွန်တော်တို့နားလဲတဲ့လူမြားရှင်ကကျွန်တော်တို့ကလေးစားချင်တာလေလေးစားချင်တာလေသူတို့ရဲ့အမှုပညာနဲ့တိုင်းပြည်ကိုဘယ်လိုဖန်တီးတိဆောက်ပြသလဲဆိုတော့မြင်ချင်တာလေဒါပေမဲ့အခုကတော့မြင်ရလားမင်းခင်ဗျားတို့ကြည့်ပေါ့ဗျာနော်မြင်ရလားမင်းခင်ဗျားတို့မြန်မာကားကြီးကြည့်ဘာမြင်ရလဲမြန်မာကောက်ပြောတယ်အားလုံးပြောတယ်ပေါ်လီဘူပေါ်ကားတွေပဲဒိုင်ယလော့တွေထပ်ဇန်ညွန်ဇန်ကြီးခိုးသူများရှိရခိုးရိုက်လို့ရိုက်ဇာကားတွေကိုနော်သူများနိုင်ငံခိုးရိုက်လို့ရိုက်ခိုးရိုက်တယ်လည်းခိုးရိုက်မှန်းဝေမခံကျုံတို့တချင်းရေးတဲ့ကောင်လည်းခိုးသူများရှိရင်တချင်းခိုးရေးခဲ့တာခိုးကူပြီးရေးကော်ပြီးရေးခဲ့ပြီးတော့ကော်ပြီးရေးခဲ့တခိုးလုံးခဲ့မှန်းမဝေမခံဘူးသူတို့တချင်းတွေသူများရဲ့အမှုပညာတန်ဖိုးတွေအမှုပညာဇာလန်းတွေကိုခိုးတာကိုတခိုးလုံးသူတို့အခေါ်မခံဘူးဟိုပြည်ဟိုင်းတို့ကလူတွေတခိုးလို့ခေါ်တယ်တခိုးကြီးကတခိုးကြီးတူရင်အတူတူပဲသူတို့အကုန်အတူတူပဲဒီကကြွက်လူတွေလည်းအဲ့ဒါမပြောတတ်လို့ကျွန်တော်သားဒီကကြွက်ပါတယ်လို့ဆိုရင်အာပြပါတယ်တန်ဖြစ်ပါမင်းတို့သချင်းတခိုးတွေဒီမှာသချင်းတခိုးတွေမင်းတို့တခိုးပဲတန်ပြောမှာငါတို့တခိုးလို့ပြောရင်မင်းတို့လည်းတခိုးပဲတန်ပြောလို့ရတယ်ဒီကကြွက်လူတွေတန်ဒီကကြွက်လူမပြောရပါဘူးဒီလူတွေပြောမယ်ပုံလည်းမပေါ့ဘူးကျွန်တော်သားပြောတာပြောရတာနေတိုင်းနဲ့ဟိုလူသားကိုဘေးရကြည့်ပြီးတော့မင်းတို့သူများကိုလက်ညှိုးထိုးတခိုးလက်ညှိုးထိုးတဲ့ကောင်ကိုကိုယ်တိုင်းသူများသချင်းခိုးတယ်သူများဇာကားတွေခိုးတယ်သူများဇာညုံတွေခိုးတယ်သူများမရပါခိုးတဲ့ကောင်ရှိသေးတယ်အဲ့ဒါဆိုဘလို့လုံးကြမယ်ပေါ့အဲ့တော့အဲ့လိုဇာလန်းတွေရှိတယ်လို့ပြောရတယ်နော်အဲ့တော့ဒါကတော့
Nubian Logan and Padalupin is the land you know, Purari, she's the Pura Yoshi, I'm the Love Pura Cohen. No, the Lolly Vajata Cohen, or Arguoli, not general, and not so the world in his Shoutan Agisalibo, Shoutan Evo. Shoutan Ego, Tandone, Chalibar, Tandone, Shoutan Epo, and Guri Badlis or Don Sansuji Pame, when he hung down Pideu, Ujo Wen, Uso Wen, doing Pide Usa, through Bowen, through Donguda. ไหนเราเรียกว่าเจ้าอุบลีปุมาเนี่ยตัวปุมาปุมาตรงเตะตรงเตะกลางเนี่ยมูเนี่ยตัวทางตรงนี้สิดูชายเดียวดีอะไรเราชาวจันเนี่ยทางชาแข็งอะไรปัตตาบีตัวไม่มาหรอตัวไม่มาหรอจริงๆปาบิโรอะไรสักตัวมีอยู่ด่าชาวจันเนี่ยอะไรตัวนี้ทางตรงเนี่ยชาแข็งอะไรตัวดีอะไรหรอเสียงมันก้องพี่อะไรตัวเนี่ยตัวมีลีเนี่ยตัวมีลีเนี่ยตัวเนี่ยตัวมีลีเนี่ยแต่เชื่อสังหารนี่ชีวิตเลยชาวจันเนี่ยพากินมาเยอะมาเยอะมีดาวดูด้วยไหมมาเยอะสิที่ใครทำฉันรู้ว่าฉันรู้ตอนไหนงานรู้ด้วยสิที่ใครทำไม่ตีบุลว่าอะไรเลยเนาะมาเยอะมีดาวฉันรู้ตอนไหนงานรู้อ่ะด้วยสิที่ใครจะรู้อะไรโลกแค่บีรู้ไม่ตีลาลูกท้องเปียกมีจริงๆเนี่ยมาเยอะมีดาวดูมาเยอะมีดาวทางจ้าวเราจีบสิที่ใครเนี่ยมีดาวดูว่าสิที่ใครเนี่ยฉันรู้ว่าเลยฉันรู้ตอนไหนงานรู้ทางจ้าวเราจีบรู้ตอนไหนงานรู้ด้วยสิที่ใครว่าอะไรฉันรู้ตอนไหนงานทางจ้าวเราตีละไปทาง
Tawiri. Ari Tawiri ya lo. Kuku kuku piang mici lo tengah dalu wine piang kaya ni ni ada bawa yang tua lah. Padahal amai amu dah pilih de information ni. Amai amu dah kangwa lagi de kangwa muri kangwa ceri ya. Jadi orang yang juga nampak ni nasi tu sendal lantah orang lo kata orang yang tua ni amai elu elu lebih obyek si amai. No. Kalau aku show dah ni, ni masih wajud ada muda. Ada orang kongsi mama bapa lalu bila. Hau deh biar tu leh sama tu dah tua lah. Kami jauh si mungkin. Oh, jauh si mungkin ya sebong dapat macam mana. Tu lalu kira sebong jauh si mungkin ya sebalah lagi macam mana tu dapat lalu macam mana. Sebab buat sebalah lagi, sebab nak sahaja lagi lalu macam sebab buat china macam lalu bila itu. Mai elu kau ni hau deh biar no mai biar. Nampak gua lor balai. Memang ni orang ni bau nasi jauh tukar api lah. Wanda balai biar ni bau nasi jauh di jauh tukar api dihu suka apa mai ya. No wanda balai. Elu cara, wanda balik. Nampak nasi lau tukang abis dihuk suka apa, no? Suka, seorang ni, pama lu siapa lu? Sempit je, cuma ikan dah doa lu, wanda balik mai, mai lu tu, no? Elu nak gua lo, biar ni domo nampol lau, jangan bido apa, ini cuma orang ni yang bido tu. Jadi bido tu ni ni mana yang gua, ni mana yang macam saya bego lah, ni ni bido ni ni bido yang cangsu apa ni, suka tu aja ni. So, bido ni bido apa, seorang ni, seorang ni bido ni bido suka, wah, orang ni bukan buat apa tu, jangan orang tu yang bukan bido apa, bido apa sih? ดีใจตัวเองเนาะปุ๊บมันปุ๊บมาปุ๊บคือเราชาวตอนนี้ยี่ปีกี่ปุ๊บมันยี่ไอ้เนี่ยวะไอ้เนี่ยวะชาวตอนนี้ปีกี่ปุ๊บมันเนี่ยวะคือมันดีในงานเนี่ยปะเดี๋ยวตัดโตจ้าเสียกองเนี่ยรู้ยังดีมีไอ้รู้ก่อนเลยตัดเชยมาไอ้หาเลยจันโอ้ชั่วเลยไล่เลยไล่เลยเซฟเลยตัดโตข้างในมาใหญ่จันโอ้สาวทุกพิมพ์มาลาสาวไปยี่พิมพ์มาลาดีจังตัดไปแบบจุ่ยมาลาจันโอ้มันดีเนาะตัดเชยมาอะไรทั่วลาลีมตัดเชยทั่วลาลีมทั่วลาลี
menawe, ame luar kuala ni kama blue gong, blue tua itu lari, so itu lari. Ada orang niye kaca mana, ha, ngah mena lu tinggal tu blue ni jalan. Aje cincai no, cuma biaya gumi, no, paham ni biaya gumi. Lepas lepas cuci akan dah habis, no, ada. Guji mana tu biaya jenis biaya apa, dah macam cincai macam rumah ni, tamai jauh macam ni ya, tiap kau macam ni ya, kuku tu lama apa, aje no. Jangan lupa, kalau jangan jadi jenis mula dalam bahasa, ke, time di apa mah, bahasa pipi, jangan lupa jenis time di apa mah, time di apa mah cipah, lupa gua apa mewah ni, biro, fuzi bogo apa suara desa, nanya apa suara, nanya apa cipah, kalau jadi cipah, kalau kau jadi cipah, time di apa sih nama cipah, biro kau nanya dah cincin, apa yang lantas pihak ni ada, kalau lawat TV biro, biar ni tu pihak ni dah lah sura, kuku, pihak mewah, biro ini, kau ni bah.